มิงลาวะดีโปรแกรมก็รอซีซีเอจูเกเน่คงเชื่อคงเฮดเกอร์ปูป้องมีรอซีซันเจ็ดเอ็มยูทมีเนจแจมมาเย่อติเป้โปรแกรมเช่นไปจะมารอดีโปรแกรมมาเดินเซตตัวนี้เนี่ยปริตาเดดว่าแจมมาเย่จะมาอย่างไรก็เดินเซตไปตัวเมย์โฮสพิมพ์มันสวยอุบะกระเป๋าบอมมากันซาโยกาเรียมีอาชีพไปเอเดียมาเอ็มยูทมีเรดว่าพิมพ์มีอาซงกันซาโยกาเปียวบาโซลูชันเนาะแต่เองก็งกันซาโยกาบาเบ้พิมพ์ยูวินายงานนี้มารอแต่เองก็งกันซากาเกเซโอซีมันเกย์นี่ซีมันจัดเนี่ยติดติดช้าช้าเองได้อาได้กูทุนันนี่จ้าบาร์เลยทีมว่าทีนี้มาแต่เองก็งกันซาโยกาพิมพ์นี่เอ็มยูทมีเดียวกูเพิกขอบีโร่เมียมูด้วยซีซันท้าบาร์เลยมิงลาวะอะมามิงลาวะนี่มาเลยอะมาตั้งเล่าชีวิตเลยมาจะต้องจะขอมาอะกูตารู้กันมานี่เองมาเลยซาดิอะไดอูมาวะซอยอะกูอะมาปาแล้วตรงนี้เลยอะกูอะมาไอ้มาสั่นๆเลยพ่นน่ะแหละโอเคอะมาจ๊ะมาอีกทีนึงอ่ะสักทีอ่ะอะมาจ๊ะมาอย่ากูตะไอ้งาวกินซาผิดลูกเสี่ยวินเนี่ยปะอ่ะวะเนาะอ๋ออะสอยตะไอ้งาวกินซาผิดเลยสออะมาเพียงนี่ซาดูติดอ่ะอะมาทีน่ะเหรอวะเนาะอะมาอะแต่จี้มาแล้วไอ้หนองจ๋าเลยพี่รออะมาอิงอลุลุขึ้นได้อลุจ่องเลยผิดเมย์รู้ทีนะวะเนาะอ๋ออะมาอิงอ่ะมาอลุขึ้นได้ไปดูอ่ะยาบาเลยยีนูอ่ะอะมาปิดตะซาเลิกแค่อูเลยป่ะเนาะတင်ငောင်းကိစ္စယောဂကြတော့သူကအရှိတောင်အာရှနဲ့မြန်မာနိုင်ငံမှာဒုတိယအဖြစ်များဆုံးကိစ္စယောဂပေါ့နော်အဖြစ်များတဲ့အရွယ်တွေကကြတော့အသက်15နှစ်24နှစ်ချာအမျိုးသမီးချာမှာအဖြစ်များတယ်အဓိကကသူကကိစ္စယောဂဆိုပေမဲ့လည်းသတော်သာသိရှိခဲ့မယ်ဆိုလို့ရှင်တော့ကာဝယ်လို့ရပြီးတော့ကုသလို့ရတဲ့ကိစ္စယောဂတစ်မျိုးဖြစ်တယ်မအရင်တော့ဒါယူမာနေတယ်ဒါယူမာနေတော့အမအယူစနဲ့မှားခဲ့တယ်ပေါ့နော်မှားတော့ကိုဝင်ရခဲ့တယ်အဲ့ချိန်မှာသူကတာဝန်မီယူနိုင်တော့မအိတ်ကုန်ဖြတ်ချခဲ့ရပေါ့အဲဖြတ်ချခဲ့တော့အဲ့ဒီမှာပတ်ဝန်းကျင်မှာအရှက်ရစရာလည်းဖြစ်တော့အဖေကအိမ်မွားနေနှင်ချလိုက်တယ်ပေါ့နော်တေကန်းပြက်ဆိုပြီးတော့နှင်ချလိုက်တော့အမအဲ့ဟာရန်ကုန်ရောက်လာတာအမရန်ကုန်တက်လာတဲ့ခါမှာအမကတကောင်ကျွတ်တယောက်ဆိုတော့ပေါ့နော်နေစရာလည်းမရှိစားစရာလည်းမရှိအိတ်စရာလည်းမရှိတဲ့ဘဝကိုဖျက်တမ်းခဲ့ရတယ်ပေါ့အဲ့ချိန်မှာအမလည်းရရအလုပ်လုပ်မိတယ်ပေါ့ကွရရအလုပ်လုပ်မိနေဒီဘဝကိုရောက်သွားတာဟုတ်လားအမအဲ့တော့အသက်ကလောက်ရှိလဲအမအသက်20လောက်ရှိပြီအဲ့ချိန်မှာအမလည်းဘာမှလည်းဟိုမစဉ်းစားတတ်ဘူးပေါ့နော်အဲအဲ့ဒါနဲ့အမလည်းဒီအလုပ်ကပတ်စံလဲလွယ်လွယ်ရတယ်အဆင်နည်းနည်းအဆင်ပြေတော့စာဝတ်နေနည်းနည်းအဆင်ပြေတဲ့အတွက်ပြီးတော့ကိုယ့်ရဲ့ဘဝကလည်းမထူးတော့ဘူးဆိုပြီးတော့ပေါ့နော်ပြက်လက်ဆန်းနဲ့မထူးတော့ဘူးဆိုပြီးတော့အမလည်းဒီအလုပ်ကိုဝင်လုပ်ခဲ့တာပေါ့အမအဲ့အလုပ်ကိုစလုပ်တော့ကြောက်ခဲ့တာပေါ့နော်ရန်ကုန်ဆက်ရောက်တဲ့အချိန်ထက်ဆိုင်တော့နည်းနည်းအဆင်ပြေတယ်ပေါ့နော်အဲအဆင်ပြေတဲ့အတွက်အမအဲ့လုပ်ကို 5-6 နှစ်လောက်လုပ်ခဲ့လုပ်ဖြစ်ခဲ့တယ်ပေါ့ခွင့်လွတ်ပေးတဲ့လူတယောက်နဲ့တွေ့ခဲ့တယ်အဲတွေ့ခဲ့တဲ့သူနဲ့အိမ်အောင်ပြုတ်ခဲ့တယ်ပေါ့နော်အိမ်အောင်ပြုတ်ပြီးတော့အခုဒီဟိုမှာတာရုကံမှာဆန်ဆိုင်လေးဖွင့်ပြီးအမနေတယ်ပေါ့နော်အဲဒီအချိန်မှာအမဟိုကလေးယူမယ်လို့စဉ်းစားပြီးတော့မဆရာဝန်နဲ့ပြကြည့်တဲ့အချိန်မှာအမဒီယောဂဖြစ်တာကိုသိရတယ်ပေါ့အရင်အလုပ်ကြောင့်ရဲပြီးတော့ကိုအသက်ကြီးမှအိမ်အောင်ကြတာရဲပေါ့နော်အဲ့ဒီအတွက်ကြောင့်အရင်ကြောင့်ဒီယောဂရတယ်လို့အမကတော့ထင်တယ်ပေါ့နော်ကိုဆက်တာဟာကြတော့အဓိကကတော့အကာအကွယ်မဲ့လိန်ဆက်ဆန်းတာပေါ့ပြီးနောက်ကလည်းအင်ရပြနဲ့ထိတွေ့တာတယ်သိလေးတောက်တဲ့အမျိုးသမီးတွေမှာဆိုလို့ရှိရင်ပုံပြီးဖြစ်တတ်တယ်တချို့ကြတော့ဒီလိန်အာသာပြပစ္စည်းတွေကိုမျှဝေသုံးဆဲရတဲ့အတွက်ကြောင့်မို့လို့လည်းကုရမျိုးလည်းရှိနိုင်တယ်အသင်ငန်းကစားဖြစ်ရခြင်းနဲ့ကိုဆက်ရခိုင်တော့ဒီ human papilloma virus ဆောင်လို့အဓိကဖြစ်ရတာပေါ့အဓိကအဖြစ်တော့လိန်ကနေကိုဆက်တဲ့ယောဂရှိတဲ့သူတွေမှာပုံပြီးဖြစ်တတ်တာပေါ့မှာ HIV ပါမယ် syphilis စိပူညောင်ကြယောဂပေါ့နော်ပြီးရှင်နောက်ကလည်းငါကျွန်းနို virus ပိုးရှိတဲ့သူတွေမှာဆိုလို့ရှိရင်ပုံပြီးဖြစ်များတယ်ကြပါပါဆိုရင်အမကအမျိုးသမီးတယောက်နေနေပါတော့တခြားအမျိုးသမီးလေးဘာများမှာချင်တခြားအမျိုးသမီးလေးတွေဘောနော်အမမှာကျင်တာတော့ဒီတိုင်ငေါကင်စာမဖြစ်အောင်အခုချိန်မှာဆေးရလဲရနေပြီဆိုတော့ထိုးထားတင့်နေဘောနော်အမတို့တုန်းကတော့ကုညီမဲ့လူလည်းမရှိဘဟုသုတလည်းမရှိတဲ့အတွက်ကြောင့်အမတို့ဒီလိုဖြစ်ခဲ့ရတာဘောနော်ပြီးတော့ဟိုအမျိုးသမီးလေးတွေဘောနော်အရွယ်မတိုင်ငယ်လိန်ချမ်းဖတ်မှုကိုရှောင်ရှားနိုင်ကြပါစေလို့မဆူတောင်းမိတယ်ပေါ့နော်ပြီးတော့ဒီတအိမ်ကင်ဆာကာကွယ်ဆေးကိုလည်းထိုးထားကြပါလို့မှပြောချင်ပါတယ်
ဖက်စင်းစွာလည်းအဓိကဒါကာဝဲတဲ့အဲမှာပဲပါတာပေါ့နော်အဲ့ဆိုဘလို့ကာဝဲကုသရမယ်ဆိုလို့ရှိရင်တော့ smart watch တွေမဖြစ်ခင်ကာဝဲတာရှိတယ်ဖြစ်ပြီဆိုလို့ရှိရင်ဘာဆက်လုပ်မလဲပေါ့နော်မဖြစ်ခင်မှာကာဝဲတာဆိုလို့ရှိရင်တော့2မျိုးလုံးလို့ရမယ်နံပါတ်1ကကြတော့ဆွမ်းနာပြောတဲ့ device ဆင်းပေါ့နော်အဲ့ virus ကိုကာဝဲတဲ့ဟာ vaccine ထိုးပေးတာမျိုးရှိမယ်ပြီးနံပါတ်2ကကြတော့တရင်ကောင်းအကျိုးကင်ဆာဆက်ဆေးတဲ့ဟာရှိမယ်ပေါ့ဒီလိုဖြစ်လာခဲ့ပြီဆိုလို့ရှိရင်လည်းအဲ့ဒီစဖြစ်နေတဲ့အချိန်မှာတော့ကဆွမ်းနာပြောတဲ့ဒီကိုရင်းပြက်ကင်ဆာကိုဒီကုထုံးနေပေါ့နော်ကုထုံးနဲ့ကုသပေးတဲ့ဟာမျိုးကြီးလုံးလို့ရမယ်ပေါ့စစ်တဲ့ဟာကြတော့အမျိုးသမီးတိုင်းအသက်30ရာနေပေါ့49နှစ်ကြာအမျိုးသမီးတိုင်းဟာဒီဆွမ်းနာပြောတဲ့အကျိုးကင်ဆာဆက်ဆေးတာကို2နှစ်ဒါမှမဟုတ်3နှစ်တခါပေါ့နော်အဲ့လိုဆက်ဆေးတာမျိုးလုပ်တဲ့အဲကာဝယ်ဆေးထိုးဖို့အတွက်ဆိုလို့ရှိရင်တော့ဒီအသက်9နှစ်ကနေပေါ့14နှစ်ကြာပေါ့နော်လင်းဆက်ဆံမှုမစတင်ရတဲ့အရွယ်ကနေစပြီးတော့2ကြိမ်ပေါ့နော်တစ်နှစ်ချပြီးတော့ထိုးနိုင်လို့ရတယ်မြန်မာမိန်းကလေးတော်တော်များများနံပါတ်1အချက်ကသူကရှက်ကြရပေါ့နော်ဒီအမျိုးသမီးဒီမိရဲ့ယောဂနဲ့ပတ်သက်ပြီးဆိုလို့ရှိရင်တော်တော်များများကအမျိုးသားဆရာဝန်နဲ့မပြချင်ကြဘူးအမျိုးသမီးဆရာဝန်နဲ့မှတိုင်ပင်ချင်ကြရပေါ့နော်ဒီအမျိုးသမီးဆရာဝန်နဲ့တွေ့ခဲ့တယ်ဆိုမှသူကနည်းနည်းပြောရတာသူရဲ့ဒီကိုရေးကိုတာဖြစ်နေတာပေါ့နော်ဒီလက္ခဏာအကုန်လုံးပြောရမှာရှက်ကြရပေါ့ကိုဖြစ်တဲ့ဟာလေးပေါ့နော်အဲ့တော့အဲ့လိုအဓိကအပြည့်သူဒီကိုယ့်ရဲ့ဒီပေါ့ကိုယ့်ရဲ့ဒီခန္ဓာကိုယ်မှာမူမမှန်တဲ့ပေါ့နော်ဒီသွေးစင်းနာမျိုးဖြစ်စေအဖြူစင်းနာမျိုးဖြစ်စေအဲတကယ်လို့ပေါ့နော်ဟိုလိုကိုအခုပြောသွားတဲ့အထဲထဲမှာမှဒီတခုတစ်ချက်ချက်ကပေါ့နော်ကိုယ်နဲ့အနည်းဆုံးအဲကန့်ညီမှုရှိတယ်ကိုကလည်းကိုယ်ကိုယ်တန်ကြားရှိတယ်ဆိုလို့ရှိရင်တော့အဓိကမရှက်နေတဲ့ပေါ့နော်မကြောက်နေတဲ့ပဲနေဆက်ရကျမ်းမာရေးကုသမှုပေးနိုင်တဲ့ဆရာဝန်နဲ့သိချာတိုင်ပင်ပြီးတော့ဒီဆရာမတို့ဒီကာဝယ်ဆေးထိုးတာဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းအကျိုးကင်ဆာပေါ့နော်ဆက်ဆေးတဲ့ဟာဖြစ်ဖြစ်ကိုလုပ်ကိုလုပ်တဲ့နယ်လို့ယူဆတယ်လူတော်များကင်ဆာယောဂါပဲဆိုဖြစ်ပြီးဆိုတာနဲ့တော်တော်များများဆေးတွေသွင်းရတော့မယ်အနည်းငယ်ကြောက်ကြပေါ့နော်ဒီနောက်ကင်ဆာကိုထုံးရဲ့ဒီနောက်ဆက်တွဲတွေခံရရမယ်ဆိုပြီးတော့တော်တော်များများကြောက်ကြရပေါ့နော်အမှန်တော့ဒီတင်ကောင်းကင်ဆာကအဲ့လောက်အဆင့်ထိရောက်ဖို့အတွက်ကိုအချိန်အကာလတစ်ခုတော့ယူရသေးရအောင်နော်အဲ့ဆိုတော့အဲ့လောက်ထိအချိန်ကာလယူရသေးတဲ့အခါကျတော့အဲ့လောက်မဖြစ်ခင်အဲ့ဒီအချိန်တွေအထိကိုမသွားခင်မှာဆင်မားတို့ကဒီစောစောတာပေါ့နော်ဒီယောဂလက္ခဏာစဖြစ်ခဲ့ကစောစောတာတည်ပြီးတော့စောစောကုသမှုခံယူခဲ့မယ်ဆိုလို့ရှိရင်ခုနပြောခဲ့တဲ့အရန်ကြောက်ရတဲ့ဒီကင်ဆာကိုထုံးရဲ့ဒီနောက်ဆက်ဆွဲဆိုးကျိုးတွေမခံရတော့ဘူးပေါ့နော်အရန်မခံရဘဲနဲ့ဒီဆက်ချက်မောက်ဒီကုသရဲ့ခံမှာဆိုလို့ဆက်မောက်နောက်ပိုင်းခင်မိတဲ့ဟာရှိရယ်ပေါ့နော်ဒီကင်ဆာ cells ကိုဒီလိုမျိုးကုတဲ့အခါမှာတခြားနေရာမပြတ်အောင်ဆက်မောက်တို့နောက်ပိုင်းလုတဲ့နီးပညာအများကြီးရှိရယ်ပေါ့နော်အဲ့တော့ကြောက်စရာမလိုဘူးတကယ်လို့ဖြစ်ပြီဆိုရင်တောင်မှစောစောတည်ပြီးကုသမှုခံယူခဲ့မယ်ဆိုလို့ရှိရင်ဒီယောဂါဟိုဘယ်လိုပျောက်နိုင်တဲ့ဟာပေါ့နော်အသက်ရှင်ရာခိုင်နှုန်းက90ရာခိုင်နှုန်းရှိရယ်ဆိုတော့ဒါတော်တော်လေးကိုပမာဏများတဲ့လို့ပြောလို့ရရယ်ပေါ့နော်